ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်တို့ရဲ့ဖြူစင်မြစ်ဒါ ပထမဆုံးမှာတော့ကျွန်တော်တို့ကဒီတန်ဆင်းရေးလုပ်တဲ့အပိုင်းနဲ့ဖြုတ်ပြီးသားအပိုင်းတွေကိုကျွန်တော်တို့ကဗီဒီယိုမြတ်ဖြစ်ခဲ့ပါဘူးဟုတ်ကဲ့ပါဒီမှာဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီပထမဆုံးစပြီးတော့ကျွန်တော်တို့ဒီကာဘောအင်ဂျင်လေးကိုဝင်းယူနဲ့ထက်ပြီးလို့ရှိရင်ကျွန်တော်တို့ပြုတ်လုပ်တဲ့ပုံလေးကိုပြောပြလိုပါတယ်ဒါကတော့ကျွန်တော်တို့ကဒီကာဘောဆပ်ပလိုက်ကိုဆွဲ
ကျွန်တော်တို့ယူထားတာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ကဒီလိုမျိုးကလော်ထုတ်ရမယ်ဆိုတဲ့အကြောင်းလေးအဲဆက်ပလေးလေးကိုဆွဲပြီးလို့ရှိရင်ကျွန်တော်ကာဘွန်ထပ်ပြီးလို့ရှိရင်ကျွန်တော်ကပြန်ဆင်ရမယ်အကြောင်းလေးဖြစ်ပါတယ်ဒီမှာတော့ကျွန်တော်ပြန်ဖြုတ်ပြီးတော့ကျွန်တော်တို့ကဒီဝသနာတူညီကွန်ရက်တီစီအောင်မတိသေးတဲ့သူများတီစီအောင်ကျွန်တော်တို့ကဒီပြန်လဲပြီးတော့လုပ်ပြပေးသွားမှာဖြ
bot lu kho de di chi bu ka le ye ma chao bu wu le chano lu wa lu la ba de khamya no di chi bu le ta chao ni ma so chano lu wa di lu ta ne di stator ne chano lu wa di ale win yu le ne chano na be ai le ya twa paw bi lu so yin chano lu wa di yong a ma kaung ba phit tat ba de khamya no di ma cha lo chano lu wa di chi bu ka le de le le tha bi da bi phit ba de အဲ့ဒီជីဘူးလေးကိုဖြုတ်တဲ့အခါမှာကျွန်တော်တို့ကဝိတ်ဥလည်းအပြားနဲ့ဒီជីဘူးလေးကိုရိုက်ခွဲပါတယ်။သို့မဟုတ်လည်းကျွန်တော်ကဒီထဲကိုအဲဂလိတွေရဲ့ကိုကျွန်တော်တို့အဝတ်မှာဂလိတွေ short short အဲလုံးထွေးအောင်လုပ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီအဖုတ်ထဲကိုပဲကျွန်တော်ဒီ star motor ရဲ့ဝင်ယိုးကိုအထဲကိုရိုက်သွင်းလိုက်လို့ရှိရင်ကျွန်တော်လေကန်ပြီးတော့ကျွန်တော်တို့ဒီဟာနေထွက်လာတတ်တာဒီជីဘူးလေးကသူ့အတူထွက်လာတတ်တာဖြစ်ပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ကဒီအနောက်ဘက်မှာဒီအမဲဂလိထိုးတဲ့အပေါင်လေးစီးနေလို့ရှိရင်အဲအပေါက်ကနေပြီးတော့ဂလိတွေပြန်ထွက်လာလို့ရှိရင်တော့မအောင်မြင်ပါဘူးခင်ဗျာနော်အဲ့ဒီတော့စတပ်မော်တော်တွေကိုကျွန်တော်ပြုလုပ်လို့ရပါတယ်ခင်ဗျာနော်ជីဘူးလေးကိုကျွန်တော်တို့ကအဲအရင်ဆုံးစစ်ဆေးမယ်ဒီဝင်ယူတဲ့ကိုထပ်ကြည့်ပြီးလို့ရှိရင်ကျွန်တော်တို့ကဒီစတပ်မော်တော်ရဲ့အနောက်ဘက်ကိုကျွန်တော်ကလင့်နဲ့ခါကြည့်မယ်အဲမတရားရေးမခါဘူးဆိုရင်တော့ကျွန်တော်တို့ကဒါတုံးလို့ရပါသေးတယ်ခင်ဗျာနော်အဲတကယ်လို့ကျွန်တော်တို့ကဒီလင်းနဲ့ခါကြည့်လို့မှာဒီအဖို့ကဘယ်ညာရမ်းနေတယ်ဆိုရင်ကျွန်တော်ကជីဘူးလေးကိုလက်ပြရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ကကာဗွန်အိတ်ထည့်ဖို့အတွက်ကိုဒီမှာကျွန်တော်တို့ကာဗွန်အိတ်အတွက်ထဲမှာစီးနေတယ်ကျွန်တော်တို့ကဒီစပလိတ်လေးကိုကျွန်တော်တို့ဝရိချောင်းလေးနဲ့ပြုလုပ်ထားတဲ့ဒီစပလိတ်ဆွဲတွေဘူးကိုကျွန်တော်တို့ပြုလုပ်ရမှာဖြစ်ပါတယ်လက်ပြီးလို့ရှိရင်ကျွန်တော်တို့သူ့ရဲ့ကာဗွန်လေးကိုတုံးချင်းစီထည့်မယ်ထည့်ပြီးသွားလို့ရှိရင်သူ့မှာပါတဲ့ကျွန်တော်တို့ဒီကာဗွန်အိတ်နဲ့ကာဗွန်ကျိုးကိုကျွန်တော်တို့ဆွဲမဲ့အဲမူလီလေးကိုထည့်ရမှာဖြစ်ပါတယ်ဒီမူလီလေးကိုကျွန်တော်တို့ဘောက်တီလေးနဲ့ပေါ့နော်ကျွန်တော်တို့ကတဲ့မြင်းဆောင်လေးပေါ့ခင်ဗျာနော်တဲ့ရဲ့မြင်းဆောင်ကလေးရဲ့စီးတဲ့အဲ့ဒီလေးဘောက်တီနဗာလီနဲ့ကျွန်တော်တို့တုပ်ပြီးရမှာဖြစ်ပါတယ်ခင်ဗျာနော်လင်မာတွေပေတွေတော့ကျွန်တော်တို့ခေါ်ဝေါ်မတက်ပါဘူးခင်ဗျာနော်ဒီမှာသူရေးထားတာတော့တဲ့ပြီးတော့မြင်းဆောင်လေးအဆောင်လေးဆောင်းဆောင်လေးတစ်ချောင်းပါမယ်ပြီးလို့ရှိရင်အနောက်မှာလေးရေးပါတယ်ကျွန်တော်အဲ့ဒါကိုတဲ့မြင်းဆောင်လေးလို့ခေါ်ပါတယ်ခင်ဗျာနော်အဲ့ဘောက်တီလေးနဲ့ကျွန်တော်တို့ကဒီမှာဝေးဦးလဲအဟောင်းလေးကိုကျွန်တော်တို့ကဖြန့်ပြီးလို့ရှိရဒီမှာလေးထောက်ပုံစံလေးဖြစ်နေတဲ့ဒီဘောက်တီးလေးကိုကျွန်တော်တို့ကဒီဝိတ်ဥလဲလေးနဲ့ဒီဘောက်တီးလေးရဲ့နေရာထဲကိုထုတ်တယ်မဲ့ဒီမှာကြာတော့ကျွန်တော်တိတ်မြင်းဆောင်လေးလို့ရေးပြထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီဘောက်တီးလေးနဲ့ကျွန်တော်တို့ဒီမူလီလေးကာဗွန်အရဲ့မူလီလေးကိုစွဲထည့်မဲ့ပြီးလို့ရှိရင်ဒါကတော့ဝတိန်ချောင်းလေးနဲ့ပြုလုပ်ထားတဲ့လက်ကင်တဲ့နေရာလေးပါမယ်အကောက်လေးကကြာတော့ကျွန်တော်တို့အကောက်လေးကကြာတော့ကျွန်တော်အတွင်းကစပလိတ်လေးကိုစွဲထုတ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ပြုလုပ်ထားတဲ့ဒီဂျိတ်ကောင်းလေးနဲ့ကျွန်တော်တို့စပလိတ်လေးကိုချိတ်ဆွဲထားမယ်ပြီးလို့ရှိရင်ကာဗွန်တော့ကိုကျွန်တော်တို့ထည့်ပါမယ်ဖြစ်ပါတယ်အဲပြီးပါလို့ရှိရင်မှသူ့ကိုကာဗွန်အိမ်နဲ့ဆွဲရမယ်မူလီလေးကိုလည်းကျွန်တော်တို့ကပြန်ထည့်မယ်ပြီးလို့ရှိရင်အစောနာပြောတဲ့ကျွန်တော်ဘောက်တီလေးနဲ့ကျွန်တော်တို့ဒီမူလီလေးကိုအတွင်းကိုနေရာကျအောင်ကျွန်တော်တို့ဆွဲထည့်မှာဖြစ်ပါတယ်အဲမူလီဆွဲတဲ့အခါမှာဒီကျွန်တော်တို့ကာဗွန်ကျိုးမှာပါတဲ့ဒီကလစ်လေးထောက်လေးကိုကျွန်တော်တို့ကဒီဘက်ကို
အခုကျွန်တော်လက်ရှိထန်းနေတာကတော့ဒီမှာကာဗောချောက်တုပ်စီပါတယ်ခင်ဗျာနော်ကွိုင်းတုပ်ကတော့အားလုံးပေါင်း၆တုပ်စီပါတယ်ခင်ဗျာနော်ကွိုင်းတုပ်၆တုပ်စီပါတယ်ကွိုင်းတုပ်၆တုပ်စီတဲ့ကျွန်တော်တို့ကဒီမှာကာဗောချောက်တုပ်ထည့်ရပါတယ်ခင်ဗျာနော်အကယ်၍သာကျွန်တော်တို့ဒီစတမ်မော်တာမှာကွိုင်း၄ခုပဲပါလို့ရှိရင်ကျွန်တော်ကာဗောတုပ်လည်း၄ခုပဲတွေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိ
And general water do you come to see the camera? Nikam here, I'm going to sweat tara kipare. General, the video finally will yank the camera, came out downing, general pound downing, my general at the other day, we yanked it. And he away would general tissue and we will be the mammy out there and then done. I saw the general and he got sweat your tara kipare. How about Dasway, Dasona, and of your daughter, the state on the way, quite leave a people. I want general what the เมียนก้าวจิตก้าวเมียนตาของเราเสียตัวไปตาแบบผิดไปครับเนาะเสียของเราปั้นเสียเลยนะเราปั้นทาไปดิเสียแล้วก็ได้กระแสสุดเราเจอว่าดิตันจีขันเสียอันนี้เอาเลยแบบผิดไปครับเนาะโอเคถ้าสุดเราสับปีเราเจอวิญญาณอุทธรณ์อุทธรณ์มาผิดไปแล้วเราวิญญาณอุทธรณ์อุทธรณ์เด็กขามาเราว่าดิโอเคเวลาเราไม่ปีเราดีเนี่ยมามากาลีมาปีทามีบุษงีเราว่าดิ อ่ะคือเจ้าเราดีดีมากจ้าเราเจ้าเรามากาลีปีท้าวอะไรเขมียนะตู้เย่ซาบีเราเพียงได้ขามาเนี่ยอันนี้ท่าเรือมาเอาแบบเขมียนะแต่ก็ยังมากามาเป็นมีบุษงีที่ดีมูลีเนี่ยดีมูลีเนี่ยโอ้เจ้าเราว่าแต่นี่เอาท้าไปยามาพิบาร์เนี่ยไอ้ลูกแต่นี่เอาท้ามาเลยเว้ยเจ้าเราว่าที่กับว่าไอ้ท่านเนี่ยขามาอับปางจูอันนู้นจูเดี๋ยวมาแต่ก็ยังแต่มาแม่ท้าวเนี่ยเจ้าเราแทนไม่ได้ดีมาอันนู้นจูเนี่ยละจ้ามาโอ้เจ้าเราเสียงเปล่าเนี
ကျွန်တော်ရဲ့ဝါတရာညီကိုများတိတဲ့စပီးလေးလာနေတဲ့ညီကိုများတိအောင်ကျွန်တော်ကဒီမှာဖိုင်ဘာအသားလေးစီးတဲ့နေရာကိုကျွန်တော်ကအပေါင်းလို့တတ်မှတ်ထားပါတယ်ဒီမှာကျတော့ဖိုင်ဘာပေါင်းမပေါအနုတ်ဒီကကျတော့ဒီအနုတ်ကကျတော့ကျွန်တော်ကအစောနာပြတဲ့မူလီကိုအနောက်မှာစီးတဲ့မူလီကိုဒါလိုက်ဝင်ထားတာဖြစ်ပါတယ်ဒီမှာအနုတ်ဖြစ်ပါတယ်ဒါဖိုင်ဘာပါတဲ့အတွက်အပေါင်းဖြစ်ပါတယ်ခင်
ကျွန်တော်တို့ကအဲမော်တာဖြုတ်တဲ့ခါမှာကျွန်တော်တို့ကမမတ်သားထားဘူးဆိုရင်လည်းကျွန်တော်တို့ဒီထည့်တဲ့ခါမှာနေရာလေးလွှဲတတ်ပါတယ်เนาะဒါကြောင့်မို့လို့ကျွန်တော်တို့က
Okay, Mamma Mibu, so you enjoy Dimulina, Dimuli, which no time on Taya Mapipa, you know. Okay, Tedra, come on, you know, a cabo lirigo, and you can be gama, you know, the cabo jurigo, you know, Pepia Lipia, and then nature below say, Dimachinoa, the abound cabo juru, Tedra Mapipa, Tara, you know, free quine march, you know, state up quine, all about you know, chalto seed at Pipa, you know. Okay, little sea level, general little majority, about no little lemma of Gia Bare. A below sea, general Dima, Muli, little Yibi or Tatoma, Kipara Kia. Okay, but that's why now we got tabulation. The marginal, the when you hear a lay marginal, the was our grenade the green sea by the commander, was our two little green sea by there, and it was our two little general. Pyoto la Bilusi, general demand, Kali, so that the general amazing lady by the general, Chossi lady, Tobiama, by the commander, and any marginal, the Kali Mato Tabusu, the general, the time was our grenade as we had the CD receiver and general. ตันจีไล่ไปတော့ကျွန်တော်ပေါ်ပဲဒံယာလေးတွေဖြစ်တတ်ပါတယ်ခင်ဗျာတို့ဒီမှာဝါစာကွင်းတွေမှာလောကအမဲစီမရှိပါဘူးခင်ဗျာတို့ဒီမှာကျွန်တော်ဒံယာလေးတွေတော့ဖြစ်နေပြီဖြစ်ပါတယ်စပြီးတော့ဒံယာလေးတွေတော့ဖြစ်နေပြီတော့ဒါကိုကျွန်တော်တို့ကဂလိအမဲစီလေးကိုကျွန်တော်တို့အနေနဲ့တုပ်ပေးရမှာဖြစ်ပါတယ်ချောစီအဖြစ်နဲ့တုပ်ပေးရမှာဖြစ်ပါတယ်အဲတုပ်အတွင်းမြင့်တာရောကျွန်တော်နမြင့်တာစလ
ဒီကနေ့ကျွန်တော်တို့ကဒီအနောက်ဖုံးလေးကိုထည့်ပြီးသွားပြီဖြစ်ပါတယ်ပြီးလို့ရှိရင်ဒီဝင်ရိုးတစ်ဆောက်လုံးမှာလည်းပဲကျွန်တော်တို့ကအလယ်ဖုံးလေးနဲ့ကြီးဘူးလေးကိုမချောင်အောင်လဲကျွန်တော်ဆစ်ဆေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဆစ်ဆေးပြီးသားဖြစ်ပါတယ်ခင်ဗျာနော်အဲ့အလယ်မှာအဖုံးမှာတစ်ခါဝိုင်းစီလေးတစ်ခွင်းလဲစီးပါတယ်နော်ပြီးလို့ရှိရင်ဒီပင်နေရ အဝင်အထွက်ပြေးဖို့အတွက်ဦးလဲကျွန်တော်တို့ဒီလမ်းကြောင်းလေးကိုလည်းပဲကျွန်တော်အမဲစီလေးနဲ့တုပ်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာအလက်ဖုံးလေးကိုထည့်မှာဖြစ်ပါတယ်အလက်ဖုံးရဲ့ကျွန်တော်တို့ဒီပင်နယံထည့်တယ်ကျွန်တော်တို့ပင်နယံကိုညာဆွဲထုတ်တဲ့ဒီဝါနားမှာလည်းပဲကျွန်တော်တို့ကဒီဖိုင်ဘာလောဘာအမဲလေးနဲ့ပြုတ်လုပ်ထားတယ်ကျွန်တော်တို့ဒီဝါစာခွေးလေးနဲ
အဲ့ဒီအထဲကိုထဲတဲ့အခါမှာကျွန်တော်တို့အဒီဒီမှာကျွန်တော်တို့ဝိုင်းစီလေးတစ်ကွင်းစီပါသေးတယ်ခင်ဗျာနော်ကျွန်တော်တို့အဒီအင်ဂျင်ကစီဒီထဲမွေးအောင်အနီရကိုလည်းကျွန်တော်တို့ကချောစီလေးနဲ့အနေနဲ့တုံးပဲပြီးလို့စီရင်အတွင်းမှာပါတစ်ခါကျွန်တော်တို့အဒီကွင်းလေးတစ်ကွင်းကျန်နေပါသေးတယ်နော်ဒီနေရာကိုလည်းကျွန်တော်တို့ကချောတဲ့စီတုပ်ပေးရမှာဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်တို့ပင်နေရာစ
ဒီပင်ရံလေးကိုလည်းပဲကျွန်တော်တို့ကချောစီလေးတွေနဲ့အနေနဲ့တုပ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီစင်နိုးဘုတ်တွေကိုအမခံပြီးလို့ထားတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီဒီဘတ်နောက်ပြန်မှာလည်းကျွန်တော်အမဲစီလေးအနေနဲ့တုပ်ပြီးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကပြီးလို့ရှိရင်ဒီမြောင်းလေးတန်လေးကိုကျွန်တော်မတင်ပြီးလို့ရှိရင်ဒီပင်ရံရဲ့ဒီဝါကြားလေးတဲကိုဝင်အောင်
ဒီစင်တဲ့နေရာမှာလည်းပဲကျွန်တော်တို့ကမာရင်မူလောက်ရမှာရှိပါဦးခင်ဗျာနော်ဒီဆိုလိုနိုင်နေရာမဲ့နေရာလေးနဲ့ဆိုရင်ကျွန်တော်တို့ကအဲ့ဒါလေးတွေလည်းရှိပါသေးတယ်ခင်ဗျာနော်ဆိုလိုနိုင်ဝင်ရမဲ့လမ်းကြောင်းလေးနဲ့သူကမာဖို့မရှိပါဘူးခင်ဗျာနော်ဒီအလဲဖုံးလေးကတော့ကျွန်တော်တို့ကဆိုလိုနိုင်စီမံနေရာလေးကိုကျွန်တော်ကားစီပေးရမှာဖြစ်ပါတယ်ဒီမှာကျွန်တော်မာကာလေးတွေလည်းပုံမှန်
ဒီကနေ့ကျွန်တော်တို့ကလူလာပါတယ်ကျွန်တော်တို့ကဒီမကာလီနဲ့ရိုက်ပြီးတော့ထားထားပါတယ်ဆေးကာလာအရာကလည်းတူနေတဲ့အတွေ့အကြုံမျိုးလို့ဖြစ်ပါတယ်ခင်ဗျာနော်ပြီးလို့ရှိရင်ဒီကလေးမှာလည်းကျွန်တော်တို့ကမူလီလေးတွေစီးတဲ့ဟာလေးကိုကျွန်တော်တို့ကတခါတည်းဆွဲထည့်ရမှာဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ကဒီအလဲဖုတ်လေးကိုထပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကနောက်ဆုံးတစ်ခုကြံတဲ့ဒီအစစ်ဖုတ်လေးကိုကျွန်တော်တို့တခါထည့်ပါမယ်ဒီမှာလည်းပဲကျွန်တော်ကမာကာပေးထားပါတယ်ခင်ဗျာနော်ဒီကျွန်တော်တို့ရဲ့အင်ဂျင်တွေဒီမှာပင်နယာထွက်တဲ့အပေါက်ကနေရာယွင်းသွားလို့မရပါဘူးခင်ဗျာနော်အဲဒီကောင်းလေးကတော့ကျွန်တော်တို့ကဆင်းရဲ့အနေထားပေါ်မှာမူတည်ပြီးတော့က
ကျွန်တော်တို့ကသူ့ရဲ့ငဘူပုံစံအတိုင်းလေးရရှိအောင်ဆိုပြီးတော့ကျွန်တော်တို့ကဒီမှာမကာလီကျွန်တော်တို့ရိုင်းမှန်လေးနဲ့ပေါ့နော်အစစ်နေရာလေးဒီမှာကျွန်တော်နှစ်စက်30ထောက်ဆောက်ကိုကျွန်တော်တို့ကမန်တာထားတာဖြစ်ပါတယ်အပီလို့စီရင်ကျွန်တော်တို့ကဒီအစစ်ရဲ့ဒီကျွန်တော်တို့ကဒီနှုတ်ဒီကောင်းထဲတဲ့နေရာမှာကျွန်တော်တို့ကမူလီ6လုံးရှိပါတယ်ခင်ဗျာနော်အဲမူလီ6လုံးမှာလည်းပဲကျွန်တော်တို
the data would do by the commander, move a counter commander, generally video finding at that 20s in Mabet, General Muale, the third meme Juanita, Piavare. And whether you go beyond a more than lead than you, and then a chassis of a paper, I deliver you, there announcing Peter at your name and down my manager. Okay, that's the general ID. Only dilate 10 like that, comma, so you do near. มาอศีปี้ตะโลยะลุสิเจอเรามูลีอ่ะเอเจอเราดีนุติคาวน์เนี่ยเจอเรามะเหมี่ยวตะเหมี่ยวนี่ผิดตัวไปนะครับเนาะโอเคเจอเราม้านี่ได้ญาติเราดีมาเจอเราเจอเรามูลีอศีဝင်ลุไม่ได้ครับเนาะตลอดเลียวอศีถ้วนนี่เราตุยอ่ะบาเมอ่ะดีมาเจอเรา ละเบี้ยยูลีน้ำมาပဲကျွန်တော်စီးနေတော့ပြပါမယ်အစီထဲလို့မရပါဘူးအကဲရေးသွားသူ့ရဲ့မူလီမန်နေရာလေးထက်လိုက်လို့စီးရင်ကျွန်တော်ဒီမှာခေါင်းပေါ်နေရုံလေးပဲဖြစ်มาဖြစ်ပါတယ်ဒီနေရာတနေရာလေးပဲအတူထက်ရမယ်နေရာလေးကိုကျွန်တော်ကဒီထားရမှာဖြစ်ပါတယ်ခင်ဗျာနော်အဲပြီးလို့စီးရင်ကျွန်တော်ဒီမူလီခေါင်းလေးတွေကျွန်တော်နေရာလိုက်ချပြီးလို့စီးရင်ကျွန်တော်ဒီမှာအယ်ကီလေးနဲ့ကျွန်တော်ကြမ်းထက
Okay, but that's why you know the combine is in beat to see you know the ma solo night with tent on my paper. You know, solo night with tent a comma, Dinali, you know, with the D time of paper, Dima, you know, Lenu to tie the solo night and the bottom of the Muli Little Lucy by the corner. The Mulia, you know, Jaro, Penia, Nandi, you know, the solo night and the Connetta Pit and the Minabi Leubo, no, you know, Mota Net, you know, the Betty Owen Junior, you know. Motor level, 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 level
Okay, but general D movie with general tenor come on, Jorua. And the solo naya di muli le logo maswek him muli di ma jono taya ma pipa di dajamu jono di di jono solo naya di alone ya lila tata to jono di ma playa line playa chorina jono kana taita bilusi jono di ma muli naba sato muli na jono chataya ma pipa de hoga jono di muli chana kama jono di bea ဆိုလိုနိုင်ရဲ့ဒီဝင်ယူတွေလိုက်မလဲရအောင်ကျွန်တော်တို့ကပလယာနဲ့ဖန်ထားရပါမယ်ဒီမှာလိုက်လဲနေလို့ဆိုကျွန်တော်မူလီချမ်းလို့မရပါဘူးခင်ဗျာတို့ဒါကြောင့်မလို့ကျွန်တော်တို့ကဒီ ဒီကွန်နက်တာနဲ့ကျွန်တော်တို့ချိန်တဲ့နေရာလေးပဲဖြစ်ပါတယ်ခင်ဗျာနော်အဲဒီနေရာလေးထပ်ပြီးသွားမှကျွန်တော်တို့ကဒီမှာမူလီလေးခဏဆွဲမယ်မူလီလေးခဏဆွဲပြီးလို့ဆိုရင်ဒီကျွန်မလက်အုပ်ထားတဲ့နေရာမှာကျွန်တော်တို့ကဆိုလိုနိုင်ရဲ့အဖုံးကလေးကိုထည့်ရအောင်မှာဖြစ်ပါတယ်ဒီမျက်နှာပြင်လေးကိုကျွန်တော်တို့ကအနှဲငယ်ကော်ဘတ်နဲ့တိုက်စားယူရမှာဖြစ်ပါတယ်ခင်ဗျာနော်သူကကျွန်တော်တို့
ဒီအဝိုင်းရဲ့အလယ်မှာကျွန်တော်တို့ကဒီဆိုလိုနိုင်ရဒီအဖုံးမှာစီးတယ်ကျွန်တော်ကမူလီနှလုံးကိုလည်းပဲကျွန်တော်တို့ကအနိုင်ငယ်တန်းစီလုတ်ပြရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီအဝိုင်းရဲ့အလယ်မှာကျွန်တော်တို့ကဒီဖိုင်ဘာလေးနဲ့အပေါ်အောက်တပြားစီညာထားပြီးလို့ရှိရင်အလယ်မှာလည်းပဲဖိုင်ဘာလေးခံထားပြီးတော့ကျွန်တော်တို့ကဒီဘော်ဒီအိတ်နဲ့တန်းဆော့မကျအောင်ဒီနေရာက
when I'm at Dango, yeah, now we are Janet Dango with the Vendiani Dalai Lama to Peter Jamulu. Solo night, Swag and Lucy, and Dibet, Dog and Lucy, Jura, Connetta, Pilo de Kama, sent them with Pilo de Kama, Jura, Connetta de Kama, and the Abound you and the Gialida, body in a Janimus, Jura, Tansor with one from my paper. But we let Jura, the Anama Jara Jura, the Anno Julie with Body Ma, Jura, Acha Tara Pipare. အကြိမ်သာဆော့ဖြစ်သွားမယ်ဆိုရင်ကျွန်တော်တို့ကဒီမှာပစ္စည်းနေတဲ့ဆိုလိုနိုင်တလုံးကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်အခုဒီမှာမြင်တွေ့နေရတဲ့ကျွန်တော်တို့ဒီ G1 ပြားကျွန်တော်ဆော့ဖြစ်သွားတဲ့အနေထားလေးကိုကျွန်တော်တို့ဝန်ထားလူညီကွန်များတွေးစီအောင်ပြားတာဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါစီစဉ်တင်ဆက်နေတဲ့အချိန်မှာလည်းမိုးကလည်းအတွေ့မတွေ့ကိုယူအောင်ကောင်းနေပါတယ်ဒီလိုစီကျွန်တော်ဒီနေရာနှစ်ခုလေးကိုလည်းကျွန်တော်တို့ကအဲတန်းဆင်းအောင်ပြုလုပ်ရမှာဖြစ်ပါတယ်ဒီမှာကျတော့မော်တာလာတဲ့တန်ငုတ်ရယ်အဲကျွန်တော်တို့ဘက်ထရီကလာတဲ့ငုတ်တန်
Okay, but that's why we're going to go to the hospital. We're going to go to the hospital. We're going to go to the hospital. We're going to go to the Thank you.
Okay, but that's where generally solo naya di anapoli tapi dalu se di generalu a di motor join jo tena kama se generalu solo naya muli dehu swetalu kare kas swetalu maya bau kuna no di lo kuata bima generalu di motor ye solo naya di join jo le tapi ga dua ma generalu a di aga muli lelo gu generalu muli swaya ma kipare kerana generalu di aga muli lelo gu ayen swa lelo se generalu di ma join jo kita solo naya generalu motor ne China jua soe, kami tadi terkontrol soe jua. Tiada ane yang kekeh pita mereka. Naja mulu jadi thale ni nene jalur di mana di China jule wo jalur tapi gak mah jalur dia mudi lilo wo kare soe ya mah pita mereka. Okay, bah, dah suruh jalan awak di mana? Start motor tu, jalan di mana center dah alu dah pisau tu abis depan. Jalan aku lesi letih ni dah di mulia ni ni alimah jalan awak petiak nauju way mah depan. Okay, bah, dah suruh jalan awak di start motor tu, jalan tu tato abis dah jalan beti ni cai abis dah sanci mah depan. Okay, bah, jalan tu ya di nampak nalau jam ada dia kemana? Jalan tu dah di nalau ni tu jalan video ya abis tempat abis cai mah depan kemana? Jalan tu abis cai abis tu jalan ni abis pindah bah. Okay, bah, dah suruh cina luar. Lima muli lirik cina luar. Alu tasik pi tua bisu luar cina luar. Sambu wejam aru rekomiano. Okay, bah, cina luar di bisu ni dah jitu channel lain itu apa ni jalan cina luar. Walaupun ada ni komnya tiap sih si gula cina luar di bisu ni dah jitu channel lagi ada dua jenis tema rekomia. Enak video ni bu. Atau di telus ni tiga alu cina luar di lebih masih ni kalau ni bu naya biva. No, dah suruh cina luar di video finally tenai ni kama, jadi orang mimi tu ya, wajar tu ni kau mian ya di home layar buat doa di pemar kepala. Okay, pada suruh jadi orang di mana, setiap ada santai buat tegur jadi orang tegi lawi dah kepala kena no. Eh, jadi orang di mana, santai mat kepala. Dah cara jadi orang di yang di cebelau liar tu jadi yu yu cune tan video sentara kepala. Di video finally jadi orang tenar buat kepala. Kuka ama jenar dua di lembu kontrol ini, awet hari senin ni jero mau ni ni dapat kipar itu ni ano. Dahulu lepas jenar dua video file ini ni jero tentang di dapat kipar. Okay, bah dah suruh jenar dua di mana anuju lecah ini weh me. Bilu sih jenar dua di bego lecah bilu sih di solo naik ngau masih dia pet singau sura di ngau leter ni awal jenar dua weh ama kipar. Stop motor atau jenar lebar itu ni ano. Jenar dua bilu dekama jenar dua lete macam ni macam ni awal aneh ni jadi cabut dua barai itu ni. Okay, baju we me bilu sih jenar dua di. Solo naik macam jenar dua tu ngau cina ngau ngauti neng ngau cina ngau ngauti neng ngau si barai. Ini ngauti neng ngau macam jenar tengah wa jenar solo naik pre s s curi tu kuki biru. Jana curi tu ada ciju, anu curi ground shot ada curi tu bebek si barai. Di masa ini jenar dua skam atau dalam ni lah ini tu yang mampu barai kemana? Okay bah. Okay, dah suruh jalan di master modal ini. Sini jalan lagi tu saya sana sampai di suruh jalan lagi. Jadi final itu apa ni? Jalan wajar untuk punya tiga cuci tema ni. Kalau jalan video final itu jangan itu dah suruh. Like and share lagu video jalan tu. Apa itu boleh? Minyak tambah mana? Jalan tu ya. Pisa ni dah YouTube channel lain ni. Jalan tu sini macam yang tadi tu. Sini tadi apa boleh? Pakai kopi aja kemnya.